အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာအက္ခစောရေးသားထားတဲ့ဆုံးမကြီးတော်ပြနဲ့နွားချောင်းသားပေတိုးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မနက်ခင်းရောက်တာနဲ့ပေတိုးမှာနွားအုပ်ကိုမောင်းကရွာထဲမှာထွက်ခဲ့တယ်နွားအုပ်ကြီးလှမ်းလာတာကိုမြင်လာနဲ့တကြီးဥဖုံးမောင်ကပရင်းပေါင်းမှာထွက်လိုက်ကပေတိုးကိုလှမ်းကြည့်လိုက်တယ်ပေတိုးကလည်းအမတ်မတင်တကြီးအိမ်ကိုကြည့်လိုက်ရာတကြီးနဲ့ပေတိုးကမျက်လုံးချင်းစုံသွားတယ်တကြီးမှာပေတိုးကိုတစ်ချက်ကြည့်လိုက်ပြီးအတိတ်ပဲပါတဲ့အပြုံးတစ်ခုနဲ့ပြုံးပြလိုက်လျာပေတိုးကခေါင်းကိုအသာညှိလိုက်တယ်။ပေတိုးမှာနွားအုပ်ကြီးကိုမောင်းနှင်လာရင်တာဇန်အားတက်ပြတ်နိုင်မယ့်နီလန်းကိုတွေးနေမိပါတယ်။နွားအုပ်ကိုလွှတ်ချောင်းလိုက်ကတပင်တပင်အောက်မှာထိုင်လျက်ပေတိုးမှာငင်းငိုင်နေပါတယ်။အမှန်စင်စစ်အဖြစ်ပေတိုးမှာတာဇန်ကိုမတက်ချင်ပါဘူး။အပေါင်းအသင်းမရှိတဲ့ပေတိုးအတွက်တဦးတည်သောတငယ်ချင်းကတာဇန်ဖြစ်နေတဲ့အတွက်ကြောင့်ဖြစ်တယ်။ဒါပေမဲ့လည်းတာဇန်ကိုတက်ပြတ်နိုင်ခဲ့ရင်နေချင်းညချင်းချမ်းချမ်းတတနေရမယ့်ရေးကလည်းလက်လွတ်ခံလို့မဖြစ်ဘူးရွာမလူတွေကပေတူးကိုတွေ့တိုင်းမိဘနှစ်ပါးမတရားလှုပ်ကြံခံခဲ့ရတဲ့အကြောင်းနဲ့ကြီးတော်ဖြစ်သူကပေတူးအားငယ်ရွယ်သေးတယ်လို့ဆိုကာပစ္စည်းဥစ္စာများကိုအပိုင်သိမ်းယူတဲ့အကြောင်းမှနားမစက်အောင်ကြားခဲ့ရတယ်ထိုစဉ်ကပေတူးမှာ6နှစ်သားအရွယ်ခန့်သာရှိပေမဲ့ယခုတော့ကိုဝန်းကိုကြောင်းနိုင်တဲ့အရွယ်ရောက်ရှိခဲ့ပြီဖြစ်ပါတယ်ဒါကြောင့်တကြီးပေးတဲ့မက်လုံးမှလည်းပေတူးအတွက်မက်လောက်စရာတစ်ခုဖြစ်နေပြန်တယ်ဘာရီမြစဉ်းစားနေရတော့ကိုပီတိုရဲ့တာဆန်ရောက်လာတဲ့အခါပီတိုကလန့်ပြန်သွားတယ်ဘာမှမဟုတ်ပါဘူးတာဆန်ကငါကဘာကြောင့်စဉ်းစားစရာရှိမလဲကွာနွားကြောင့်မရှိရပေါ့နွားကြောင့်လို့ပြောလိုက်တဲ့အခါမှာပီတိုမှာတာဆန်အားတက်ပြတ်နိုင်မယ့်နီလန်ကိုစဉ်းစားမိသွားတယ်နွားအုပ်ထဲရှိနှစ်သူးကြီးတစ်ကောင်ကအနီယောင်ကိုမြင်စိတ်ရိုင်းဝင်ကလိုက်လံခွေ့တက်တယ်ဒါကြောင့်တာဆန်ကိုအနီယောင်ဝက်ကင်ခိုင်းပြီးတော့နွားကြီးနဲ့ခွေ့ခိုင်းမယ်လို့ကြံ့ရွယ်စဉ်းစားမိလိုက်တယ်ဒါနဲ့တာဆန်ဒီနေ့တော့မင်းနဲ့ငါနဲ့ရဲမက်တွေလှုပ်တိုင်းစစ်တိုက်တိုင်းစော့မယ်ကွာစော့လေကိုပီတိုရဲ့မင်းကဘရင်ရဲမက်လှုပ်ကွာငါတော့တောပုံဓမြကြီးလှုပ်မယ်ပြီးတော့ငါတို့တွေထနှောင်းကိုင်း6တွေကိုဓာအမတ်နဲ့တိုက်ခိုက်ကြတာပေါ့ကွာကောင်းတယ်ဗျာပီတိုကခါထောက်လိုက်ပြီးဘရင်ရဲမက်တွေကအနီရောင်ဝိယုံကြီးတွေကိုခြုံလွှမ်းကြတယ်လေကွာမင်းကဘရင်ရဲမက်လှုပ်မဲ့ကောင်ဆိုတော့အနီရောင်ဝိယုံတစ်ခုလိုတယ်မင်းအိမ်မှာအနီရောင်အဝတ်စားဖြစ်ဖြစ်အနီရောင်နဲ့တူတာတစ်ခုကိုတွားယူခဲ့ကွာတာဇန်ကခေါင်းညှိလိုက်ပြီဟုတ်ပြီဖွားဖွားကြီးစီမှာအနီရောင်ပဝါစာတစ်ခုရှိတယ်ဗျပီတိုးကမျက်လုံးများအယောင်လက်သွားပြီအေးအေးကောင်းတယ်ကွာဒါဆိုရင်အဲ့ဒီပဝါအနီကိုတွားယူပြီးတော့မင်းရဲ့လေဘဲမှာစီးပြီးတော့ဝင့်ယုံလုတ်ခဲ့ကွာငါဟော့ဟိုကွင်းနာကနေစောင့်နေမယ်မြန်မြန်တော့ပြန်လာနော်တာဇန်ဟုတ်ကဲ့ကိုပီတိုးတာဇန်မှာအဖြူတွေကလေးမို့ပီတိုးကောက်ချက်ရုပ်မာတာကိုမသိပဲရွာထဲကိုပြေးဝင်သွားပါတယ်ပီတိုးမှာစိတ်ရိုင်းဝင်တက်တဲ့နှစ်သူးကြီးကိုရွာပြင်ကွင်းဆက်စီကိုချော့ခေါ်လာခဲ့တယ်။အရေးကောင်းလာတဲ့ခြုံတစ်ခုနောက်ွယ်မှာနှစ်သူးကြီးနဲ့ပီတိုးကပုံအောင်နေလိုက်ပြီးတာဆန်ထွက်လာမယ့်ချိန်ကိုစောင့်ဆိုင်နေကြတယ်။တာဆန်မှမကြခင်ချိန်မှာပဝါစာကိုအနီရောင်ပဝါစာတစ်ခုကိုလေဘေးမှာခြေနှောင်ကရွာပြင်ရှိအင်္ဂလိပ်ထံမှာပြေးထွက်လာခဲ့ပါတယ်။ပဝါစာမှာအနီရောင်ကထင်းနေပြီးတာဆန်ကပြေးလွှားလာတဲ့အတွက်လီမာတလူလူနဲ့လွင့်ပါလာပါတယ်။နှစ်သူးကြီးကထိုပဝါနီစာကိုမျက်နှာနဲ့မျက်စိနှောက်ပြီးခွာမြောက်ကိုရက်နေတယ်။ပေတိုးကနွားကြီးအနီးကိုကတ်လာခဲ့ပြီးဖိသားကြီးဒီကောင်လေးကိုမင်းစိတ်ကြိုက်ခွေပြီးတော့တက်လိုက်စမ်းဟေနွားကြီးမှနှောင်မှုပြီးနောက်တရှူရှူတရှဲရှဲလောက်ကခြုံပေါ်အတွင်းမှပြေးထွက်လိုက်ပါတယ်နှစ်သူးကြီးမှတာဇန်ပြေးလာတဲ့နှစ်ပြီးမှတဟုံတို့ပြေးထွက်လာတာမို့တာဇန်မှနှစ်သူးကြီးကိုဘွားကနေမြင်တွေ့လိုက်တဲ့အချိန်မှရှောင်းချိန်မရတော့ဘူးနှစ်သူးကြီးကတာဇန်တံကိုပြေးဝင်သွားကတာဇန်ကိုဂျိုးနဲ့ခတ်လိုက်တယ်ပေတိုးတို့ရောတာဇန်နွားခွေခံရတာကိုကြည့်ပေမကြည့်ရလို့မျက်နှာလွှဲထားလိုက်တယ်။ချုံမြနေရဲ့ဂျိုးကြီးနဲ့ထိုးကော်မိလိုက်ပါကအယူများဂျိုးကြီးကဥကလီစာများပွင့်ထွက်သွားနိုင်တယ်။နှစ်သူးကြီးကတဟုံတို့ပြေးလာကတာဆန်ကိုထိုးခွေ့လိုက်ပါတယ်။တာဆန်မှာကြောက်ရွံ့လို့အနောက်ကိုခုံဆုပ်လိုက်ရာလီဘော်ကိုလူတရက်စာခတ်လွင့်တက်သွားပြီးနှစ်သူးကြီးရဲ့လေကုပ်ပေါ်ကိုခွာလျက်သားပြန်ပြုတ်ကြတယ်။ထိုးဖြစ်ကိုပီတူးကတွေ့မြင်တဲ့အခါအလွန်အံ့ဩနေမိတယ်။နှစ်သူးကြီးကမြေပေါ်မှာကဆုံပေါက်ကတာဆန်ကိုကျောကုန်းပေါ်မှာခါချပေမဲ့တာဆန်ကနှစ်သူးကြီးကိုတိချာဖတ်ထားလို့မပြုတ်ကြပဲဖြစ်နေတယ်။ဟုတ်ပြီ။ဒီကောင်နှစ်သူးကြီးပေါ်ရောက်နေတော့နှစ်သူးကြီးနဲ့ခါချပြီးတော့နင်းတက်ခိုက်ရမယ်ကွာ။ပေတိုးမှာအကြံရသွားကလွဲရဲအတွင်းမှာလေးခွနဲ့လောက်စလုံးကိုနှိုက်ယူပြီးတော့နှစ်သူးကြီးရဲ့တင်မတတဲကိုပြက်ခတ်လိုက်လျာနှစ်သူးကြီးကနာကျင်သွားပြီးမြေပြင်ပေါ်မှာခုံပေါက်ကကိုင်းထဲကိုပြေးလီတော့တယ်။နှွားကြီးပေါ်မှာလိုက်ပါသွားတဲ့တာဆန်ကလည်းကြောက်အားလက်အားနဲ့အော်ဟစ်ကလိုက်ပါသွားပါတယ်။ပီတိုးမှာအာရဝမ်းသာနဲ့ရှေမောလိုက်ပြီးစိတ်တော်မကောင်းမှုတာဆန်ရင်ဒါပေမဲ့မင်းတေတော်မှာငါကကောင်းစားမှာဆိုတော့
mình đi đoạt ác công xong phiền mà bà qua. Bị đủ mà nói chỉ bà cô lê chỉ cả, lắc khâu tông chân mông lại đề. Thu lắc khâu mông tận cả, nói miếng cô tao hông đủ phi khai này chả bị tận phiền đề. Bị đủ cả nói chỉ cô nên xin làm nhà thanh trang cái đồ mộ, nói miếng cả lại bị đủ chả bị đào ná lại cả, bị đủ gì cô ông lại chỉ thông sai phi là chả vậy. Nói chỉ anh nào cô sau thế cả bị đủ cả, nói ông ở xí dầu mà nãy giờ chỉ cho con nhà cô bảo, loa cái này không trả lại bị. Nói chỉ cô bảo mà mất tay giờ cả xin nên lại bà là cái bà rồi. Ta mẹ nói cháu ta mẹ phụ, nói cho cô mồm mà mất tay giờ xin nhận mình lên với mẹ. Bị đủ đôi đồ thân mình sang chỉ tạo là lời cũ là bà rồi. Bị đủ cả xin rằng nói chỉ bảo mà mất tay giờ xin nên gì, nói ông chỉ có chấp bị cả, ta ra nào cũng biết lại là cái đấy. Ta ra mà, nãy tôi chỉ có cố phải xin nhận là anh tì là cả, ai em đã phía phía công khai là đấy. Tất cả tất cả số nhận nãy tôi chỉ bảo mà biểu trả rồi mình lúc phía này đấy. Thì lúc biểu trả lại đã này bị đủ máu nên là để nói ông chỉ cả, ta ra ngủ xin xin nhận nhận chỉ đó ảo. Nên chỉ mì mà phía bà rì. Đi lưu ta phía kê bà kà, ta dân tây yào, ạ tay xe yà mình lời cô này nọ bà bù. Chà lại xa mà ta dân yà, mình biểu chà lại xa mà quà. Nà tu chi gà không bảo bì rè khả rài, ta dân mà nà tu cho gông nè sao mì bì rò, tập phía bì nè xô chà là rì. Nào sâu mà rò ta dân mà, nà tu chi gù, gò phẹt thai yà mà xô chà kà, ạ xe nè mì bì mà tông đi chà kè linh sinh tòa rì. Thu kà nàng mà lại là rì nóa ô chi gà, ta dân chà ngủ biểu bọn là rì. Ta ra mà nà tu bò mà cha rẻ xin chào, số tiền mà tha này mới mau còn gì phiền nè. Cô biết đâu, cho cô kê bóng cô biết đâu. Biết đâu mà cha thì ông sang cả, nó ông chỉ có ta sẵn thằng ông mau tuyên lại đấy. Nó ông chỉ cả ở trên biển xóa bi loa cha bị mê lấy, ta sẵn ngồi tuyên lại cả tâm nên cha về, nè biểu tập hết chế phiền chế cả, sang quên toa cha rẻ. Biết đâu mà thu phiền cô án tên xóa này chỉ nè yên, thó ta mẹ thật lại. Ta sẵn, mình trở trộn ở tại biển mà là quá, bà lô lúc mà mình tìm mà lại quá. Bị đủ mà tu sĩ nên thả lại nóa là chỉ ưu gọn nào bà cô, chỉ bà nông nên bảo lại cả. Hết gọn chứ, ai gọn liều tài sản hết. Bị đủ sĩ thả lại nóa chỉ mà mì biên bảo mà lấy giá này đấy, ta sẽ nụ thẳng của bí loa là kể đấy. Thu nóa chỉ mà lấy ưu chú chôn chí mẹ xí lộ, ta sẽ mà biểu này, lưu dít yếu ở khuê khăn lại xa yên bình, quay dân bí tì sống toàn này này. Thả bà mẹ bí đủ thịnh này đại mẹ phía phụ. Nóa là chỉ cả ta sẽ ở ưu chú này, thu ăn sẽ xế chảy mà, chỉ dùng xa cả cô xin tất lại đấy. Thu cả nó là chỉ cho công bảo mà xin nên nề bị đủ mà, ở trên luôn cả lên thật tòa bì, nhị biên bảo của chuẩn biết trả tòa đấy. Ta sẽ ngã công thật cả bị đủ ở phía xuôi đấy. Bị đủ cả ta sẽ phía xuôi đấy là cổ bảo thô lại để cả, ta sẽ mà miễn được người cái linh này phía tòa đấy. Bắp phía lộ lại cổ bị đủ, bắp phía lộ lại. Bị đủ cả thu ra mà đó ta cổ thinh lại cả, ta sẽ làm mà cổ lan xuôi lại bì, công thật lại bà đấy. Nó bảo mà chuẩn biết trả ra một bị đủ mà khá nản tòa đấy. Nó là cả bảo phía mà mất đi bảo ta sẽ nhé. Sẽ giải nguyện viên bí rõ thay mấy nhau hệ. Càng cao lụ, mấy mất tì ra quá. Còn đã cản là tù chỉ ở quê khả nhà mấy nổ mà lươi hữu quá. Ta ra mà thu phía của bí đu lâu tà mà mất tì lụ. Ấm mù mẹ ấm mẹ ta nì lại đề. Nhân nì nóa mẹ bèn tính là đề khá. Thật chí ưu bố màu gắn, chăm báo hoa mà khá thao dân nì gá. Bí đu gồm mẹ màu chồi nè lan chì nì đề. Bí đu ơn nà yào đề khá lan xoay lại bì. Hết gọn bí đu. Mẹ ngủ ngà khai thà ra, mẹ nì bì là quá. Mẹ mẹ bảo bia. Châu ta sẽ ngủ nóa rì nè tay tất đá về tất chí ạ. Thế bây mẹ đi gọn lý gà, lại mẹ trình gà lì lùn lùa tỏa ra vậy. Mẹ nóa rì nè mà xoay mù xoay ngà mẹ ngủ cú nhì bì mẹ. Bà lù cú nhì mà lè tất chí. Mẹ ngà tù tập hẹn lè nè, tò ràng gà lì rìu khô lạ kè quá. Ả rì mà ngà lù rìu sao nì mẹ. Ta sẽ ngủ ngà rù ní mưu sông nè tập hẹt chá mẹ. Chú gà, bè hù khô lạ ra mà lè tất chí ạ. Ở đây lên bảo công nhận là bị gà công năng lý sử khó là kết quả. Họ kể bà thật chứ. Mà nắp dẫn đi mô mất trẻ kiện ta sẽ ngủ mấy ngạc khó là kết. Chả nên kết xa rồi ngá rô chí xe mẹ. Các mà bị thật chứ cho khó là kết bà mẹ. Nói tên này của cháu là kết bị phía trẻ. Thấu dẫn đại bí đủ mà ngá ổ chí của máu nền gà xoá bị ngủ thật là kết đấy. Thật chí ế xế mà phía sau là rẻ kháng. Thật chí gà bí đủ của mẹ không thật chạy bên bà lại đấy. Thu nên mà ta sẽ đeo quên này của thật mà là kết. Ta sẽ nụ nì thay nè chăn vãn gà lì xì gù thuật là kè bà rì. Ta sẽ nụ nì rè chăn vãn gà lì mà, sẽ yếp dạ dì tà sáng, ô gù dì tông ngù ảnh nì mà xì rè, tà yế ảnh lùn chọc tè nì à ảnh nì mà tì xì rè. Chăn gà lì gù, phèo xì xì lì à là rè, vò yông tàn gà lì mẹ gà vùn yà nì bì, à vì mà lăn dì yên, ảnh gà lì gù bì mâm nhìn nài mè, đò ràng gà lì tà khu à là thên yà rè. Bí đủ tùy lại giả lộ ta sẽ ngăn lãng ổ khổ lại đây. Cô bí đủ. Làm dạ?
ပီတိုမှာချန်နယ်ကိုဝင်လာရင်မင်းကိုမတွေ့လို့အိမ်ကိုလိုက်လာတာကွာတာဆိုင်ရဒါနဲ့မင်းဘာလုပ်နေရလဲတာဆန်မှာကော့ပြစ်ပေါ်မှာတင်ထားတဲ့တရက်တီးမြောင်မင်းငေါ်ပြလိုက်တယ်မမေဖြူကတရက်တီးမြောင်ကိုဓာတ်နဲ့ခွဲစိတ်နေကမေပြင်းကနှစ်ဘေးမှာဆက်လိုက်ဖွာနေတယ်မမေဖြူကပီတိုကိုတစ်ချက်ကြည့်လိုက်ပြီဟောနွားเจ้าသားလေးပီတိုတော်ရောက်လာပါရောလားအတော်ပဲအတော်တို့နဲ့တခါလေးတရက်တီးစားပါအောင်ပီတိုကတာဆန်မျက်နှာကိုတစ်ချက်ကြည့်လိုက်တဲ့အခါတာဆန်ကတရက်တီးတစ်စိတ်ကိုလှမ်းပေးလိုက်တယ်ပီတိုကတရက်တီးကိုလှမ်းယူလိုက်ပြီးစားတောင်းလိုက်တဲ့အခါအလိုချုံမြင်တဲ့အရာတောင်ခန်းစားလိုက်ရတယ်။တရက်သီးတွေကစားလို့ကောက်လိုက်တာတာဆန်ရ။အဲ့ဒီတရက်သီးတွေကဟိုပင်ကတီးတာပေါ့ကိုပီတိုရဲ့။တာဆန်လက်ညှိုးညွှန်ပြလိုက်တဲ့နေရာကိုပီတိုကလှမ်းကြည့်လိုက်တဲ့အခါတရက်ပင်ကြီးတစ်ပင်မှာတရက်သီးတွေပြုတ်ခဲအောင်တီးနေကြတယ်။ပီတိုကခေါင်းကုပ်လိုက်ပြီးဒီဟာတီးကတရက်သီးပေါ်ချိန်မှမဟုတ်တာ။ဒီတရက်သီးတွေကဘလို့များတီးရပါလဲ။စားတော့ပြီးနောက်တာဆန်ကတရက်စိတ်တစ်စိတ်ကိုရှူလာခဲ့တယ်။မမေဖြူကကျင်းတကျင်းတူးလိုက်ပြီးထူတရက်စီကိုကျင်းနဲ့ကိုပြစ်ထဲကမြေကြီးများနဲ့ဖုံးလိုက်ကြတယ်။အဲ့ဒါဘာလုပ်တာလဲကွာတာဆန်ရ။တရက်ပင်ဆိုင်မလို့လေ။မမေဖြူကတာဆန်အားကြည့်ရင်ကဲငါမြေရေရေတစ်ခွက်ယူပြီးတော့နေမီကိုမမ်းမုတ်ခိုင်းမအောင်။တာဆန်မှာရေပလားတစ်လုံးနဲ့ရေခတ်လိုက်ပြီးမေပြင်းကိုလှမ်းပေးလိုက်တယ်။မေပြင်းကထူရေတဲကိုလက်နှစ်လိုက်ပြီးမမ်းမုတ်လိုက်ပြီးတဲ့နောက်ရေပလားကိုတာဆန်ကကင်ဆောင်လာကတရက်စီမြုပ်ထားတဲ့မြေကြီးပေါ်လောင်းချလိုက်တယ်။ပေတိုးမှာတာဆန်တို့မြေဖွားလောက်ကန်နေရအောင်အံ့အားတိတ်ကငေးကြည့်နေမိတယ်။တာဆန်ရေပလားတစ်ခွက်နဲ့လောင်းလိုက်ပြီးတဲ့အခါမှာတော့မြေကြီးမှာတဖြည်းဖြည်းပွာလာကမကြခင်အပင်ပေါက်ကလေးတစ်ခုကမြေအောက်မှာတိုးထွက်လာတယ်။ထိုအပင်ပေါက်ကလေးမှာမျက်စိရှိမှရင်တစားတစားနဲ့ရှည်ထွက်လာကအရွက်များမှလည်းပွားထွက်လာပြီးတဲ့နောက်တခဏအတွင်းမှာပင်လူကြီးတရက်စာခံအရွယ်စားဖြစ်သွားတယ်။ထိုမှစပြီးတရက်ပင်မှာတဖြည်းဖြည်းနဲ့ကြီးမားလာပြီးအခက်လက်များဝေးစားလာကတရက်သီးတွေကလည်းတီးလာခဲ့ပါတယ်။ပေတိုးကထိုအဖြစ်ကိုကြည့်ပြီးနောက်တဝဝနဲ့အံပါတယ်။ဘာဖြစ်တာလဲကိုပေတိုး။မင်းတို့တရက်သီးတွေကစုံးပညာနဲ့တီးအောင်မှဲ့အောင်လှုပ်ထားကြတဲ့တရက်သီးတွေပဲကွာ။မင်းတို့စားရဲပေမဲ့ငါတော့မစားရဲဘူးဟဲ့။ပေတိုးကအာခံကိုလက်ညှိုးနဲ့ထိုးကတဝဝအံနေတဲ့အဖြစ်ကိုမေပြင်းတို့သားမီးကကြည့်ကခွတ်တိုးခွက်လန်နဲ့ရှီမောတော့တယ်။မေပြင်းတို့သားမီးကကြည့်ကခွတ်တိုးခွက်လန်နဲ့ရှီမောတော့တယ်။နေမူးတဲ့ကနေမှပေတိုးမှလာရင်ကိစ္စကိုသတိရသွားတယ်။အော်တာဆန်မင်းအလုံးလုံးစရာတွေပြီးသွားပြီဆိုရင်ငါနဲ့တူတူထွက်ဆော့ကြအောင်လေ။တာဆန်ကအဖွားဖြစ်သူမမေဖြူအားခွင့်ပန်ပြီးပေတိုးနောက်ကိုပြေးလိုက်ခဲ့တယ်။ပေတိုးကပြုံးလိုက်ရင်တို့ကိုလင်းပြောက်ကုန်းပင်းနာကကုန်းတန်းကလေးမှဗဒက်သွားထောင်ကြမယ်ကွာ။ဗဒက်တွေကမစားလောက်မတောက်လောက်အရွယ်ကလေးတွေပါကိုပေတိုးရာသွားမနေပါနဲ့။အောင်မဗဒက်ကအကောင့်သေးပေမဲ့အရန်ချိုတာကွာ။ဒါလဲတာဆန်မင်းကငါ့ကိုမခင်လို့လား။လိုက်ခဲ့ဆိုရင်လည်းလိုက်ခဲ့ပါမယ်ကိုပေတိုးရာအဲ့ဒီလိုစကားတော့မပြောပါနဲ့ဒါဆိုရင်လည်းလိုက်ခဲ့ကွာဒီလိုနဲ့ကောင်းတန်းကလေးစီကိုရောက်လာခဲ့တယ်ထိုနေရာမှာရွာနဲ့အတော်လှမ်းတာမို့လူသူအသွာလာမရှိရဲ့ပြင်ထိုနေရာမှာအတက်ကုံအော်ဟစ်တော်လေရွာထဲကနေမကြားနိုင်တဲ့နေရာတစ်ခုဖြစ်တယ်ကောင်းတန်းစီကိုရောက်တဲ့အခါခြုံတိုးတန်တရှိရှိကိုကြားလိုက်ရှာလို့ပေတိုးကတကြီးလွတ်ထားတဲ့လူများရောက်နေမှန်းသိလိုက်တယ်ဟောတာဆန်ရင်ဟိုမှာပဒက်ကောင်တွေခြုံထဲကိုဝင်ပြေးပြီကွာလိုက်ဟိလိုက်ဟာပေတိုးကတနည်းအားကိုလက်ညှိုးထိုးကပြောလိုက်ပေမဲ့တာဆန်မှာဗဒက်ကိုမမြင်ရအောင်ဘယ်မှာလဲကိုပေတိုးရလိုက်မှာဒါလိုက်စမ်းမှာကွာမင်းလောက်တာနဲ့ဗဒက်တွေလည်းလွတ်ကုန်တော့မယ်မင်းကဒီခြုံထဲကိုတိုးပြီးတော့လိုက်ငါကတော့ဟိုဘက်ကနေပတ်လိုက်မယ်ပေတိုးကအာတက်တရော်ပြောတာကြောင့်တာဆန်မှာဘူးမသိဘာမသိနဲ့ခြုံတော်အတွင်းကိုပြေးဝင်ခဲ့ပါတယ်ခြုံတော်တံများအနောက်ကိုလိုက်သွားရင်းနဲ့တနည်းအားအရောက်မှာမျက်နှာဖုံးဆက်ထားတဲ့လူကြီးတဦးကဘွားကနေပေါ်လာပြီးတာဆန်ရဲ့လေကုတ်ကိုသူရဲ့လက်ကြီးနဲ့အုတ်ကင်ကဖမ်းချုပ်လိုက်ပါတယ်။တာဆန်မှာအကြောက်ကံရုံးကံပေမဲ့ထိုလူကြီးကအာတန်လှတာမို့လွတ်အောင်မယုံနိုင်ဘူး။ဟဲ့လူကြီး၊ခမားနဲ့ကျုပ်နဲ့ဘာရဲ့ညှိုးရှိလို့ကျုပ်ကိုဖမ်းတာလဲ။လွတ်ပြကျုပ်ကိုလွတ်။မင်းကိုလူချင်းလို့ဖမ်းပါတယ်ဆိုမှလွတ်ပေးစရာလားကွာ။ထိုလူကြီးကတာဆန်ကိုလက်နဲ့မြောက်ကင်လိုက်ရာတာဆန်မှာမြေကြီးနဲ့ချက်တော့လွတ်ထွက်သွားပြီးထိုလူကြီးလမ်းလျှောက်ရာအနောက်ကိုရက်ကန်နဲ့လိုက်ပါသွားပါတယ်။ပေတိုးမှာတာဆန်အဖမ်းခံရတာကိုချောင်းကွယ်တနီယာမှကြည်နေကကြိတ်ပြောွှင်နေတယ်။တာဆန်ရီသွားတော့ဟာငါမင်းကိုနှုတ်ဆက်လိုက်ပါရဲကွာ။ထိုချင်းပီတူးအနောက်ရှိခြုံတွင်းမှခြုံတိုးတန်ကိုကြားလိုက်ရှာတယ်။ပီတူးကလှည့်ကြည့်လိုက်တဲ့အခါမျက်နှာဖုံးဆွတ်ထားတဲ့လူကြီးတစ်ယောက်ရောက်လာပြီးတော့ပီတူးလက်ကိုဖမ်းချုပ်လိုက်တယ်။ဟေ့လူကြီးခမရဘာလုပ်တာလဲ။ခမရတို့ဖမ်းရမှာတာဆန်ပြကျုံမဟုတ်ဘူး။ထိုလူကြီးကဘာမှမပြောပဲပီတူးအားအတင်းဖမ်းချုပ်လိုက်တယ်။ပီတူးမှရုန်းကန်ရင်ထိုလူကြီးကိုလက်သေးနဲ့ပြန်လဲထိုးနှက်တယ်။မျက်နှာဖုံးဆွတ်လူကြီးမှာ
Pido lati tu jago lampan sui lai bi. Pido lago lanchu lai teka. Pido ma lachu doa yare. Kang li, nao lata pa ma juje ngane lai ke. Tulu ji ka ba ma ma biowe Pido gu atien pan chau de. Pido ma zhong kanyan Tulu ji go. Lati ne bian le tu na pare. Yana pongso lu ji ma. Pido lati tu jago lampan sui lai bi. Pido lago lanchu lai teka. Pido ma lachu doa re. Kang li, nao lata pa ma juje ngane lai ke. Pidu ya nao lada pa a Tulu ji ka soya pan chow ta na chao Pidu ma Tulu ji soya na ko lai pa toya piya maare. Kong na gali a le ma mi piya gali ta kushi de. Nyana pao so lu ji liyao ka taan sa ne Pidu ru a da la lana miya piya chen yue ta ka du tau taan kain taare. Taan sa ma miya si tange na tange ne chao a na a piya ne bi me le Pidu ma ro a chao gan ohe ne de. Maho bu ka miya ro lu ma ne vi di te ma chung ma pao piya. Lu ma miya ka chen chen ji lai cha vi nao. Aruku maa thara ro na yang lu piyo ra bhe kwa. Keba kwa, te yao pipi ni yao pipi ta ya maa bhe. Hu khan ngay kao liu ujien ta cha su kwa. Lu mai ta u maa na tao khan shi liya re, dha ji gu mu bo gu miao ten lai de. Ta sa ngaa, shakhe ngaa chao la niya maa, shakhu ro maji mene piya niya miya loo miya ne, tu shi maa shi ni re, lu mai a sai ji lai de. Aung maa, mi ngaa maji na pu la kwa, maji na yin o ngaru ba loo chen de le kwa. Po ba ji ka lu rui gu ti khan ya me su lo. Jo kamiyaru gu tika niya no. Kamiyaru jo gu chachin bian lu bi ba. Maho yin no kamiyaru gu jo bian mi do bian ya li me. Ang ma gong liya miya la la chi de. Lo bong gua. Miya ngaru balu miya do bian malu le. Da gai thai lu mai ka bibyo su su ne. Da san a da ne ko bain te lai de. Da ma da san ye nghe te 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 u cha la do le. Chao dong da dong gu kong ya da lu thong ne mi ka bian kan trot doare. Jan ne lu mai te yao ma ma yong nai me. Da san ye nan cha gu lan ne wen tu re. Lantan maa le chao tong tuku tu lai ya da lu, chuan gane mi dwa ka nabi u cho tuat daare. Da sa maa wong gane mette taya lai te ka, lu mai liyao maa da sa a lana miya ne, wain wong shay na cha tapya cha vi me, da sa a mati gai si nai me piani e. Nao so lu mai miya vi mo ba ng a lesho lai cha aare. He kong li, ming a da lao suan ni a ming a ba kao mu le kwa. Bidu ka, nabi maa ni bi, tu mi ka di wang ka so maa ji do piin sura li. Kamiya ru mati u la. Lumai miya maa chong si si ne piya ni jaare. Lasa tato, kamiyaru ka diwa ka moho pube. Jaware kwa, he kao ni. Nao da chi lao, tatai cha su he. Lumai li u maa taasan shi u kongwen lai de. Lumai ta u ka taasan yin shen waa ku taane tu na lai li ya. Taasan ngaa, ta u chung u lanne so gai phan si lai bi. Ta u gu lan lai de ka, ta maa chong ni atan mi tuat da bi. To mai piya ka ju cha toare. Jan lumai ta yao ka, taasan gu lanne pi tu re. Taza maa to lu gu lanyo tu lai bi, maa na da ku gu shupa lai te ka, lan ne bi la duya la maa, lan ta ngaa luen ta toa ka, li bo miyao ta toa bi, lu mai miya gu lan yu ne luen luen jai ni de. Lu mai miya maa lu ma baare lan taan ji ka, lai lan shai ka ni ya mo, jau a lan aane ohe ka twa bi gong jaare. Taza ngaa bi du gu sui tu lai te ka, bi du la maa dui lang jaani baare. Taza, mii bulu lo lai ta le kwa. Ngaa mi ka ngaa gu ngaa ka gwe wu ni lan riu tiin bi ta baare kwa. Eri dhwedu nilan li rui tong lai da ba. Mi ngā sōng mā jie tā lu mā bio yao. Sōng bi nyari dhan ni da gu gwa. Gong lai da gwa. Ngā pi āya lai da. Ta sa ngā bi duya lā gu sui gāng si lai bi. Mi ngā ka ase jū dhuā vē gwa piang gu mā ya me. I gwa basa ngā lēm shiu. Jiro mō ngā lē ngā gu bī mā mō gu gwa. Ngā piā ni nā ni nā mā di dāng gui bīro ni ya ra. Ngā rō dhokā yau bā vē gwa. Bā mā mā bū bā nē Pero ta sa ya, mi ngā ngā gu ta bi yao, mi ngā si siya ma mahu ta wai kwa. Ta sa ma tu wi san ta ra enji u cho lai te. Tu ka ta sa yin gu ma, chi jo gu ngā li taku sa lue taing ta ra gu tu ya re. Tu jo gu ngā li gu piu lai te ka, jo gu ngā ni ya ma ro, a wi sa ne to pu ta re, a lo ngā li taku tu ya re. Ta sa ngā tu a lo ngā li u a ti cha pi lai te ka, a dui ma a ni ya a mo ngā li miya tuat la re. Ta sa, e ra ri ya, ba ri le kwa. Ngā mi bītāre sīmō bō gwa. A jī jōng yī eri sīmō gu tōng nē gwa. Tā sā ngā sīmō gā lī miāo bītū yē lā bō mā pīū lai bī nāo ēngjī nē jāsī bītā lai dē. Tā nē gu bītū. Dīā jāng nē gu a mīu mā pīū wāne no. A mīā tē sē jīrē tū. Tū ā tī lū mai tū shā hui bīrō lai tā lī mē. Bītū mā gāo nī lai dē. Nī rā vāng kān jārē kā jū nī rē bītū yē lā gā a gāo bā gātī atāng bīān pīt tā wārē. Tu nyane bai bidu nwa miya gu tain la re ka, taji upo ma ga shwa thai ma sao ni ba re. Bidu miyane ka taji ga tu na li ra re. Minun lo ye gong di ye la gwa.
Daro the gia, don't let me down, ya. Tasan sima, do me lo, so son a shiny at temba. Holu re tobi gongjara, a son nara, mammy yau ya. Ara minjagua, me a domajalu pita. Gay, a good me basalomalis radabio. Biduga, gong I sight chalai be. Jo baguma summon of dog the gia, bagua. Hode. Tasan galiga, say ta gong netuwe. Dine do dam again, jule, holu re maya in lutia mawe. A good tasan ha. Joey at the king, Jesus shamed to Ari. Joe da sangu, matta bin, I know the gee. He gong beetle. Ming at the tip, you met a queen ego, lello light domlu laqua. Da sanu the nizing on the young go. Joe subbiro, my yoma channel with the gee. Joe the team of pi, nevasi. Joe the nizing will take her on below channel. The gee upo mama, daughter chair call I be, beetle good two jay day. Ling at your can say jay two jay beetle ma, shuare go beyond one dawari. Beetle shakuma say tema, buba niare. Along did the coup young girl to the Lucas Ayare. Don't ya can jareka, be do ne dasa ma socks ani javari. Be do ga dasa na go galai be. Am you down my mara dasa ya? Dasa nga dan doni. Pari down my nale go be do ye. Go be do ne joe jare ma down my zia lulula. Mimati we may am you down my mara gua. Ah, go be do aro. Joe and ya can lonely dear mammy, joe manita buya. Keva, era at that tala sama. Maru zigong bago doja me. Arima CDG re, pure canyon, dini vigua. Tazane piduruma, shy a shade down back can at all lane, gongle sigo lage javari. Ari gongle ma, quen conga ale machinega, sibi linga be subani jalo, sigo no codrene. Sigo ni maro lela maji de cushire. Na uda bi lake tai, lela maji a tai, noale the singa mountain lara gomidu la yare. A ni yon lareka, noale a boma, the ji upo manga like banabi. Anang ma le gong piang piang ne, u le ji de yang ne, da gu long a yu chang lu bing gan ni ne, lu ji de u le ba la ke ba re. Da san nu anna yao da ne nwa le ma tu ye toa re. Nwa le po ma da ji ga da san ngu ji yin, tu bo siya ji ye da san so ra. Tu ka te piang piang ne lu ji ga, da san nu a ji ga piang piang lai ba re. Da bi me tu piang ma chang ma bui gong ne a piang de miu pi de. Gali re, min nu pe toa cham lu rong gua. Da san ma si gong u len yu tu piang lai bi, ho ho si gong u toa ma lu. Toka tapion beyond a lujiga shimolia, bet on the chang who told you like it. Bet on Suraga, Bemoa, a champion, Pilo Tabi, a bomba the guy is sent her in Sasia to cook chipari. Bet on the chang who lay out good lampy like deca, Tasa mangi mojini mire, the jupu manga. Hey, goni, Lujiga mo bini or juligua. Toka biduga shield the lare. To Lujiga bidu a bet on the chang who biga, Tasa mule bet on the chang be like it. Minuri tide mulaga. Tasane biduma monga lupio shenga gongi pialede. The jiru senior lie lazy ma salam mounted tovari. No udas even jit to be alma timey jari. A yada she lare betang or she alma, saying you got some melu hampian I say, Tasanga betang the tongue of nine shanty lime mire. Could be do betanga, did they pay me liva labia? Bidu gaitare betang ma tasan gaitare betang te, did it that thing in lare. Shavarega, meme jira or sali ba tasaya. Mahota be could be do ya. Go be doga a jibe, jira sazama, jogu dira baby. Be do ma mielomia a jang let doga. Me doesn't the gape you a lagua. The gape bobia, short joe yet tongue was you like. Go be do chang jogu be. Be do ma galise magong diamo, be down jira go lujan nijin pipari. Doesn't be like lutu be down jio shoe like a choganeg I wa like de. A now na uda, be down wa aya baya, sat out javari. Sat out busy de ka doesn't ha, the bimbogo moji like ye. สีดีจีริกาเปียงเว้นบีว่าไม่เนียไปเปียแกกูไปดูกาเตเป็นหมดเตเปียวอ่ะตีริกูปูชาเปียจูการอเตเป็นเอาการเนี่ยประสบเพียงไม่แค่ไหมไปดูมาประสบการณ์ใจไหลไปเตเป็นปกุพัดใจไหลเดแต่ไม่แม่เอ็มยังกูไม่ยาวตีแกมาไปเตเป็นบอกมาเล่นใจกูไปดูพับพี่ใจเลยไปไหนอ่ะไปไหนกว่าไปไหนส่วนเลยที่น่ากาช่องกว่าจะกูมาเชียงไหลบอกเปียมาหอบผู้ตาใจยังอาไปเทมาตะกูกูอ่ะทุกคนไปลูกชายนี่จะรู้ไหมกว่าอ่ะ ไปดูมาไปก็เล่นเนี่ยพี่ก็โอเคนี่เลยตาสันเลยใจยามยาร้อนลูกเจ้ามีปีทาร์ชีวศิลป์มีชีวอบอยู่อากูรู้มาแต่ไหนบุเอ็มมาพ่อพ่อที่ชีเลตเนี่ยพ่อพ่อที่สีมาโรศิลป์บาลีชีเมตเนี่ยตาสันมาไปดูด้วยเอ็งอุปยานาเกจาร์เลยไปดูมาสักหนึ่งใบงานเล่นช่างนายไปเมื่อเลยเอ็งจะน่าเยาว์เด็กกับชีเดินแรงกว่าเอ็งนายนายเล่นยาร์เลยตาสันโอเชนด้วยงูชีเล่นอะไรเด็กกับแต่ยี่เดียร์พี่ก็มีเพียงบอลเลยจ้าตัวเลยพ่อพ่อที่ยังลูกบ
ကိုပေတိုးပိုက်တဲ့တခုခုကထုံးမွေနေတယ်လို့ဖြစ်ပြီးတော့ပ
ပိုင်း နာ နေ ရတယ် ဗျာ မင်းတို့ အစား မရတာ ပဲ ဖြစ် မယ် ဘာတွေကို ရှောက်စား ကြ သိလို့ လဲ ဟဲ့ ဘာမှတော့ မစားဘူး ဖဖကြီး အဲ ခုနက ကတော့ တကြီးက ကျွတ်တို့ ဘေး ကနေ လှဲနေ အဖြတ် မှာ ပဲเจ้าနေ ပေးသွားလို့ စားလိုက်ကြ သေးတယ် မမေဖြူ မှာ ထိတ်လန့် သွားတယ် အဲ့နောက် ပေတိုးရဲ့ လက်ကောက်ဝတ်ကို စမ်းသပ်ကြည့်ပြီး နောက် ပေတိုးရဲ့ အင်ဂျီကို ဖွင့်ပြီး ဝမ်ပိုက်ကို စမ်းသပ်ရန် ကြံ့ယွင်လိုက်ပါတယ် ပေတိုး အင်ဂျီကို ဖွင့်လိုက်တဲ့ အခါ ဝမ်ပိုက် အတွင် မှာ ခွေခေါက်က သွားလာနေတဲ့ ရှေးမျိုးမျိုး အရာကြီးတွေကို အတိုင်းအတာ မြင်တွေ့လိုက်ရတယ် ကာဆန်ရောမမ်မေဖြူကထိတ်လန့်သွားတယ်ဒါတိုက်မွေတွေဝမ်းနေထည့်ထားတာပဲမြည့်ရဲ့မမှန်ပြောစမ်းဒီလေးကနကဘာတွေဖြစ်ခဲ့သေးလဲတကြီးပေးတဲ့ပဲเจ้าတွေကိုမင်းရောစားမိသေးလားစားတော့စားပါတယ်ဒါပေမဲ့ကျုပ်စားမဲ့အချောင်းကတေးနေလို့ကျုပ်ကိုပေးခဲ့တဲ့ပဲเจ้าအကြီးကြီးကိုကိုပေတိုးနဲ့လဲစားလိုက်တာပဲဘွာကံကြီးပေးလို့ပေါ့မြည့်ရဲ့အဲ့ဒီပဲเจ้าတွေထဲမှာပညာအတိုက်နဲ့လုတ်ထားတာ
ပေါ်မှာလူလိမ့်နေတဲ့ပေတူးကိုမမေဖြူကကုတ်ပြတ်ပေါ်တင်လိုက်တယ်။မေပြင်းကပေတူးရဲ့ဝမ်ပိုက်ကိုစမ်းတက်ခြင်းလူယုံမတယောက်ကဖိုက်ထဲကိုတိုက်မှုတွေထည့်ပေးသွားခဲ့တာပဲတားရဲ့။ဒါစမှာဖြစ်သည်မအလုံးစုံကိုပြောပြလိုက်လေရ။မေပြင်းကတဘောပေါက်နားလေသွားတယ်။အော်တကြည်တကြည်။ထင်းကငါနဲ့တပွဲတလန်းတွေ့ကြလို့ငါ့ကိုစိန်ခေါ်ရပေါ့ဟုတ်သလား။တကယ်ကတအားအပင်ခတ်ခဲ့တာပဲ။ငါတ
ထိုကားတာဆန်းကမေပြင်းလက်ကိုဆွဲလိုက်ပြီးနောက်မှသွားပါအမေယာဒီမှာကိုပေတူကိုကဲပြီးပါအောင်ဗျာအမေကလူမကဲတော့ဘူးလားမေပြင်းစကားမှာတာဆန်းရင်ဝါကိုစောင့်ကန်လိုက်တယ်လို့ဖြစ်သွားတယ်နောက်မှသွားပါအမေယာဒီမှာကိုပေတူကိုကဲပြီးပါအောင်ဗျာအမေကလူမကဲဘူးလားမေပြင်းစကားမှာတာဆန်းရင်ဝါကိုစောင့်ကန်လိုက်တယ်လို့ဖြစ်သွားတယ်လောက်ပါအမေယာကိုပေတူကတီးတော့မှာဗျာသူ့တေးအောင်လှုပ်ထားတာပဲအေးတိမပေါ့
ောင်မယ်။မေပြင်းကပြောဆိုကရွာစီကိုထွက်သွားတယ်။ရွာထဲရောက်မှမေပြင်းလာပြီးဟေးလူကြွေးကြော်ကရွာထဲကိုဝင်သွားတယ်။ပီတူးမှအချိန်ကြာလာတာနဲ့များတစားတစားပုံမှုခံစားလာရတယ်။မျက်လုံးကြီးများပြူးကြောင်နေပြီးခြေလက်များကတုန်ရင်နေပါတယ်။ဒါဆန်ကမျက်ရည်များကြာကပီတူးကိုကြည့်နေတယ်။ဖွားဖွားကြီးအမေမကယ်နိုင်အောင်မှဖွားဖွားကြီးကမကယ်နိုင်တော့ဘူးလားဗျာ။သူကမမေဖြူကတပြင်းတစ်ချက်ကိုချလိုက်ပြီးသူ့ပိုက်ထဲကတိုက်မွေတွေကိုပြန်ထွက်လာအောင်ဖွားဖွားကြီးကလှုပ်ပေးလို့မရဘူးကွဒါပေမဲ့တခုတော့ရှိတယ်ဘာများလဲဖွားဖွားကြီးသူဒီလိုဝေဒနာမခံစားရအောင်တော့ကုညီပေးလို့ရတယ်ဒါဆိုရင်လည်းလှုပ်ပအောင်ဖွားဖွားကြီးရယ်ကိုပေတို့အခုလိုခံစားနေရတာအကျုံမကြည့်ရဘူးဗျမမေဖြူကပေတို့မျက်နှာပေါ်ကိုလှဝါနဲ့ခပ်ဖွားဖွားကလေးအုပ်လိုက်ပါတော့တယ်အဲ့နောက်တခုခုရွတ်ဖက်လိုက်လေရာပေတို့မျက်လုံးတွေကမျက်ဖြူလန်သွားပြီးမျက်နာတဝမ်းမှာလည်းအနီရောင်သွေးကြောကြီးများလို့အကြောများကကြွတက်လာတယ်။ပေတိုးမှာတစ်ချက်ရုံးကန်လိုက်ပြီးနောက်ငြိမ်ကြသွားတယ်။ကိုပေတိုးကိုပေတိုးတာဆန်ခေါ်နေပေမဲ့ပေတိုးကတုံတုံများမလုပ်တော့ဘူး။ဖွားဖွားကြည့်ကိုပေတိုးဘာလုပ်လိုက်တာလဲဗျာ။သူ့ကိုတက်လိုက်တာလေမြင်းရဲ့။ဗျာ။ဖွားဖွားကြည့်ကိုကိုညိခိုင်းတာဖွားဖွားကြည့်ကတက်ပြစ်လိုက်ရသလား။ဖွားဖွားပြောတာကစုံအောင်နားထောင်ပါအောင်မြင်းရဲ့။ဖွားဖွားကြည့်ကလည်းမကဲတက်မင်းမေကလည်းမကဲပေးဘူးဆိုတော့ဒီတိုင်းသာဆက်ထားရင်ပေတူးတယောက်မချိမဆန့်ခံစားရပြီနေတစ်ပိုင်းလောက်ကြာတော့မှတည်သွားမှာကွယ်သူ့ကိုဝေဒနာပြင်းပြင်းထန်ထန်မခံစားရခင်တက်ပေးလိုက်တာကသူ့အတွက်အကောင်းဆုံးပါပဲကွယ်တာဆန်မှာပေတူးအလောင်းကိုဖတ်ခါငုံနေမိတယ်ထို့စဉ်ပေတူးရဲ့ရင်ဘတ်မှာအလွန်လှုပ်ရှားလာပြီးပါဇက်ကြီးကလည်းပွင့်ထွက်သွားကပါဇက်အတွင်းမှာအနက်ရောင်မွေကြီးတစ်ကောင်ကတိုးထွက်လာတယ်မမေဖြူကအဲ့ဒီမွေကြီးကိုလက်ညှိုးထိုးလိုက်တဲ့အခါမွေကြီးကအနက်ရောင်သပင်ကြီးကလေးတစ်ချောင်းအဖြစ်ပြောင်းလဲသွားတယ်။ကဲငါမြေလူတိုင်းကတနေ့တည်ဆုံးရမှာပဲကွယ်။စုံတွေ့ပြီးပြီဆိုရင်ခွဲခွာရမှာဓမ္မတာပါပဲ။ပေတူးကတော့ခက်ဆော့ဆော့ခွဲခွာသွားရတာပေါ့လေ။ငါမြေကရွာထဲကိုသွားပြီးကြီးတော်မှုံကိုပြောလိုက်စမ်းပါ။ပေတူးတယောက်တည်ပြီးဆိုတဲ့အကြောင်းကိုသူ့ဆွေမျိုးတွေစီကိုအကြောင်းကြားလိုက်ပါ။တာဆန်မှာရွာထဲကိုပြေးဝင်ခဲ့ပါတယ်။မယ်ပြင်းမှာတကြီးအင်ရှေကိုရောက်လာပြီးခါထောက်ကကုန်းအောင်နေတယ်။ဟဲ့တတောင်းစားရီငါသားကိုတေချောင်းကြံခဲ့တဲ့ကောင်နဲ့အကုန်ထွက်လာကြစမ်းထိုကတကြီးနဲ့အတူထိပ်ပြောင်ပြောင်နဲ့လူကြီးကထွက်လာခဲ့တယ်အယိုးကြောင့်လို့ပိန်ညောင်ကတ်နေတဲ့လူကြီးကလေကားရင်မှာစောင့်ကြောင်ထိုင်နေတယ်ဟေးအောင်ပါရေဒီဆုံးမကိုမင်းနည်းနည်းပါးပါးဆုံးမလိုက်စမ်းပါကွာထိပ်ပြောင်လူကြီးကအမေပေးလိုက်တဲ့အခါအောင်ပါအမေရပိန်ညောင်နေတဲ့လူကြီးကခြံထဲကိုဆင်းလာတယ်ခြံထဲမှာကျနေတဲ့တကိုင်းကြောင်ကြီးတစ်ခုကိုကောက်ယူလိုက်ပြီးလက်နဲ့ပုတ်တက်လိုက်တဲ့အခါထိုတကိုင်းကြောင်ကြီးက
ทูดามาจีเนี่ยไม่เพียงว่าเว้นเขาตัวเลยไม่เพียงมาถ้าเขาจะมีอะไรแต่เดินสายไปดามาจีก็ลัดดีเนี่ยทุไลแต่ขาดามาจีก็แม่ตาได้เช่าลูกกุ้ยจีจ้าตัวเลยไม่เพียงอาอังบาจีเลยจะไปกู้ซื้ออยู่เลยแต่ขาทูเล่มาละมังเชงอันนี้ไปจุดถอดตัวเลยถ้าไม่เล่ลูกจะอู้ลูกตัวมีอะไรทำมาลาไปสิเนี่ยไม่เพียงอาจะเช่าเปลี่ยนไปพ่อเสียยี่นี่เป็นพ่อกังลากูงากาหมู่กูมันมูระเห แม่เพียงมาพ่อกังเจียเชิญไปกูเลตีเนี่ยทุ่นเนี่ยเทไรจ้าเลตีจะมาจ้องมาเป้าถอดตัวเลยทัวร์การเลตีเป้าเจียงกูเล่นเนี่ยเพื่อกูทุ่นเนี่ยไปพ่อกังจีกูเนี่ยเชิญสวยเพียเทไรไปพ่อกังจีก็สักกูเนี่ยเชิญสวยเพียแต่ลูเนี่ยเชิญเพียถอดตัวกันแม่เพียงบอกมาเนี่ยแต่ตัวเลยแม่เพียงอ่ะเอ็มบอกมาเชิญเนี่ยเทียบอย่างกูเล่นอยู่ทัวร์ไปให้เทียบอย่างนี่ก็งากูมันนายลูงาตากูเล่นไงแผ่นเบลล์เดือบบอลให้เขาแต่ละนี่จุ้ยเอเป
ထိပ်ပြောင်ကြီးကမေးပြန်အလက်ညှိုးထိုးပြီးဟဲ့ဆုံးမအဲ့ဒီကလေးကိုငါကတတ်တယ်ဖြစ်ရမလားနေမဲ့တတာနေမှာပေါ့ဖုတ်စရာကထိုးအပြစ်ကိုမေးပြန်ကိုလွှဲချလိုက်တယ်ရွာသားတွေကလည်းမေးပြန်တတ်တယ်လို့သာယုံကြည်နေကြတယ်အောင်မေထိပ်ပြောင်နေငါများငါ့ကိုဆက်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 နဲ့နေနေငါနဲ့တပွဲလောက်နှွှဲကြတာပေါ့ဖုတ်စရာကြီးမှအဲ့အတွဲမှာကျိုးကြီးတစ်ချောင်းကိုထုတ်လိုက်ပါတယ်ထိုကျိုးကြီးက2000ခန့်ရှိလျာပြီးလုံးပတ်မှာလည်းလက်မလုံးခန့်ရှိတယ်။ထိုကျိုးကြီးကိုမဲပြင်းထံကိုလှမ်းပြလိုက်တဲ့အချိန်မှာလေးပေါ်မှာပဲမွေကြီးတစ်ကောင်ဖြစ်ပြောင်းလဲသွားတယ်။မွေကြီးမှာပြားသားရောင်လိုအနီရောင်ရှိကအဝါရောင်အစင်းချားများနဲ့ဖြစ်ပြီးကြောက်စရာကောင်းလာတယ်။ထိုမွေကြီးကိုမဲပြင်းကလက်တစ်ဖက်နဲ့ဖမ်းဆီးလိုက်လျာမွေကြီးမှာကျိုးအဖြစ်ကိုပြန်လဲပြောင်းလဲသွားတယ်။နေတလောက်ပဲစွမ်းနာလာဟဲ့။မဲပြင်းကထိုကျိုးကိုအိမ်ပေါ်ကိုလှမ်းပြတင်လိုက်ပါတယ်။ကျိုးစားတစ်ဖက်ကိုလက်မကင်ထားတယ်။ကျိုးမသူ့အလိုလိုရှေ့ထွက်သွားကလေးဘော်ပြန်နေတဲ့ကျိုးစားထိတ်မှအနဲ့ရောင်မွေးကောင်းချစ်တစ်ခုပြောင်းလဲသွားကဖုတ်စရာရဲ့လေပင်ကိုရှက်ပတ်နေတယ်။ကြည်နေကြသူများကအလွန်အံ့ဩတုန်လှုပ်နေကြတယ်။မေပြင်းကကျိုးစားတစ်ဖက်ကိုအားနဲ့ဆောင်ဆွဲလိုက်တဲ့အခါအိမ်ပေါ်မှာမတက်ရက်နေတဲ့ဖုတ်စရာမှာအိမ်အောက်ကိုတလေးကောက်ကိုပြုတ်ကျလာတယ်။လေကားချီရင်းကိုရောက်တဲ့အခါဖုတ်စရာကကြောက်ကြောက်လန့်လန့်နဲ့ငါ့ကိုမတက်ပါနဲ့ငါ့ကိုမတက်ပါနဲ့ဟာမေပြင်းကမျက်မှောင်ကျုပ်လိုက်ပြီးနင့်ကငါမတက်ပါဘူးဟာဒီလိုပြောနေစမှာပဲမဲပြင်းထမင်းအတွဲမှာမွေကြီးငါးကောင်မှာခြေတလုံးကိုပတ်ကရောကနေဆင်းလာပြီးနောက်ဖုတ်စရာစီကိုတန်တန်မတ်မတ်လာကြပါတော့တယ်ဖုတ်စရာမှာထပြီးရန်ကျူးစားတော့လဲအချောချင်များတောင့်တင်းနေပြီးလှုံမရပဲဖြစ်နေတယ်မွေကြီးငါးကောင်မှာဖုတ်စရာရဲ့ကိုလုံးပေါ်ကိုရက်ဘက်ကတဖြည်းဖြည်းတက်သွားတယ်ဖုတ်စရာရဲ့မျက်နှာကြီးကအလွန်ထိတ်လန့်နေတယ်နှစ်ဖူးမှာလည်းချွေးစည်းများကစီးကြနေတယ်ဟဲ့သူတို့ဝင်ဖို့တကားလေးပါလေဖွင့်ပေးလိုက်ပါအောင်ဟာမေပြင်းပြောလိုက်တဲ့အခါဖုတ်စရာရဲ့ပါးစပ်မှာတဖြည်းဖြည်းချင်းပွင့်သွားကဟောင်းလောင်းကြီးဖြစ်သွားတယ်။ဖုတ်စရာမှာကောင်းတစ်ခါကနဲ့ညင်းဆန်နေတယ်။မွေကြီးငါးကောင်ကထိုပါးစပ်ပေါက်မှတဆင့်ဖုတ်စရာရဲ့လက်ချောင်းအတွင်းကိုအတီးတီးတိုးဝင်သွားပါတယ်။မေပြင်းကတစ်ချက်ရှည်မောလိုက်ရင်ရွာသားများကိုဝေးကြည့်လိုက်ကနင်တို့ကငါ့ကိုနိုင်ဖို့ဆရာတွေကိုခေါ်လာကြတယ်ပေါ့လေ။ခေါ်ကြစမ်းပါ။နင်တို့ဒီနေမကလို့တကဘာလုံးကဆရာတွေခေါ်လာခဲ့စမ်း။ဒီရွာကဒင်းတို့ရဲ့တင်ဆိုင်ဖြစ်သွားစေရမယ်ဒီလိုကြွေးကြော်ပြီးနောက်ရွာတွေကထွက်သွားတယ်ဖုတ်စရာမှာထီရောမှာလှုပ်ရှားနိုင်ပြီးလေဘင်းကိုလက်နဲ့ညှစ်ထားတယ်အဲနောက်သူ့ဝက်ထားတဲ့အင်ဂျီဂျီကိုချွတ်လိုက်တဲ့အခါဝမ်ပိုက်ထဲမှာရှော့တိုက်သွားလာနေတဲ့မွေကြီးတွေကိုဝမ်ပိုက်အပြင်ဘက်မှာအတိုင်းသားမြင်နေရပါတယ်ဖုတ်စရာမှာဝူဝဝနဲ့အော်ဟစ်လျက်မတက်ရက်လိုက်ကခါးကြားမှာစောင်းထားတဲ့တမြောင်ကလေးကိုဖြုတ်လိုက်တယ်ထိုတမြောင်နဲ့ကိုဝမ်ပိုက်ကိုထိုးခွဲလိုက်တဲ့အခါဝမ်ပိုက်အတွင်းမှာဥကလိစာတွေအထွေးလိုက်ပြီးထွက်ကြလာကမြေပြင်ပေါ်ကိုချဆင်းကုန်တယ်။ဖုတ်စရာကြီးမှာကလိစာများနဲ့အတူချဆင်းလာတဲ့မွေကြီးငါးကောင်ကိုကြည့်နေပြီးလဲကြကတည်ဆုံးသွားပါတယ်။ပေတိုးတီတာကိုကြီးတော်မုံနဲ့ဆွေမျိုးများကတိကြပြီးမဲ့အရေးမလုပ်ဘဲပတ်စံကုန်ကြမှာစိုးရင်လို့ဘသူကမှနိုင်ရင်မပြုတ်လုပေးကြဘူး။ဒါကြောင့်ထိုညနေမှာပင်မမ်မယ်ဖြူနဲ့တာဆန်တို့မှနေလေခင်ကလူမိုက်များနဲ့တိုက်ခိုက်ခဲ့ကြတဲ့ကောင်းကလေးစီကိုပေတိုးအလောင်းကိုတည်ဆောင်လာခဲ့ကြတယ်။သူကုန်းကလေးအလယ်မှာမြေချင်းတူပြီးတဲ့အခါပေတိုးအလောင်းကိုမြေမြုပ်တကြိုလိုက်ကြတယ်။ကိုပေတိုးရာခမည်းတော်ရာကြောက်ကြောက်ပါဗျာ။ပေတိုးအမြုပ်နှံပြီးတော့မြေပွားနေအောင်အိမ်ကိုပြန်လာကြတယ်။အိမ်ရောက်တဲ့အခါနေရောင်ဝတ်ဆောင်ဝတ်ဆင်ထားတဲ့လူကြီးတယောက်ကိုတွေ့ရတယ်။ထိုလူကြီးကနေရောင်ခမောက်ဝိုင်းကြီးကိုဥကောင်းမှာစောင်းထားလို့သူ့မျက်နှာကိုမမြင်ရဘူး။မမေဖြူနဲ့တာဆန်တို့ကကော့ပြက်မှာထိုင်လိုက်တဲ့အခါထိုလူကြီးကမတက်ထားရလိုက်တယ်။ခမည်းကျုပ်ပြောတဲ့ရာကိုလေးလေးနက်နက်စဉ်းစားပေးပါမယ်ပြင်။ခမည်းတော်ကျုပ်တို့ပြောတဲ့အတိုင်းလုပ်ပေးမယ်ဆိုရင်ခမည်းကိုကျုပ်တို့အားလုံးကပံ့ပိုးပေးမယ်ခမည်းရဲ့လက်စားချေခြင်းတဲ့ကိစ္စကိုလည်းအောင်မြင်အောင်လုပ်ပေးမယ်ပြင်အခက်မသိရင်ခမည်းတော်မဲတော့ဖြစ်ခြင်းဖြစ်သွားနိုင်တယ်သူတ
ထိုလိုကြီးမှာပြောဆိုပြီးချမ်းပြင်းကိုထွက်သွားတယ်။ချမ်းပြင်းတကားနားရောက်တဲ့အခါသူ့ဝိယုံလာတဲ့ဝိယုံနဲ့ကြီးကိုတစ်ချက်ဝိယန်းလိုက်ရင်ညစီရှဲမောင်းမာနဲ့ပြောက်ကွယ်သွားတယ်။မမေဖြူကတိကျန်လာလို့သမီးအဲ့ဒါဘာတူလဲ။အလကားလူပါမေယာစိတ်ထဲမှာထားပါနဲ့။တလို့ပြောလိုက်ပြီးမေပြင်းမှာဆက်လိုက်တလိုက်ကိုဟန်ပပါနဲ့ဖွာဆိုင်နေပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်